तो अनागे भी पाला बोले तो हे आने मेनू सेरे आने कौन ले रे अच्छे ने घरू ने कुटी लाठा आ रहा है चाऊ आ रे दलाउ जो मारे कौन है अब जे मा तके सीरा ला सु बिरो ले हा कने फिट तो रे लुई ले म्यमू रे ब्या हा दलाउ जो रे कौन यो दलाउ नेना गान रे कौन यो सीरा ला सु रो ले इन कने सु बिरो वने आ ब्या အားလုံးပဲမင်္ဂလာပါဒါကလည်းငကနီစစ်ချောင်းကညီလေးရဲဘော်ဘသူရဲဘော်ကျွဲပါအားလုံးမင်္ဂလာပါကျွန်တော်ကတော့ငကနီစစ်ချောင်းကရဲဘော်ကျွဲပဲဖြစ်ပါတယ်ခင်ဗျာကျွဲတလုံးနဲ့ပဲလားကျွဲတလုံးနဲ့ညီလေးကျွဲပါနော်အဲညီလေးကျွဲအဲ့တော့ညီလေးလည်းမင်္ဂလာပါအခုလို့ဖြည့်ပေးရအတွက်လည်းကျေးဇူးတင်တယ်ပေါ့နော်အဲ့တော့ဒီငကနီစစ်ချောင်းကိုမရောက်ခင်မှာညီလေးဒီလိုမျိုးတွေအထိလုံထိုင်အောင်လုံဖြစ်လာအောင်ဒီတွန်းကဘာတွေများဖြစ်မလဲပေါ့တွန်းကအနေနဲ့တော့တကူးတကားတော့မရှိခဲ့ဘူးဗျလာအပေါ်လေးဆုံးလူငယ်လူပဲပုံပုံလေးလေးကျွန်တော်ပြောပြတာပါเนาะကျွန်တော်အဲ့လောက်ဒီဟိုနိုင်ငံရေးမျှော်မှန်းချက်တွေရည်မှန်းချက်တွေခံယူချက်တွေတော့မရှိနေဘူးကျွန်တော်နောက်ဆုံးအလုပ်အဲ့ဒီတော်လိုင်းရေးမစခင်မှာကျွန်တော်ဒီ MDG မှာအလုပ်လုပ်နေတယ်စီမံတယောက်အနေနဲ့လုပ်လုပ်နေတယ်ကျွန်တော်ကပြောမယ်ဆိုတော့ဟိုစာပစ်ပေါ့နော်စာပစ်ပေးရတဲ့အလုပ်ပဲဆိုတော့လူအများနဲ့ထိတွေ့ဆက်ဆံနေရတော့ဆိုတော့နိုင်ငံရဲ့ကျွန်တော်သိရတဲ့လောက်ကတော့အောက်ခြေစီးပွားရေးငွေကြေးစီးနှုန်းစီးပွားလည်ပတ်မှုကိုကျွန်တော်သိနေတယ်စီမံတယောက်ဖြစ်တဲ့အတွက်တော့ခက်ခဲအမျိုးမျိုးရှိတယ်ပြီးတော့အဲ့အရှိမလဲတော်လိုင်းမစခင်မှာကိုဗစ်ကလည်းကောင်းကောင်းကျင်လဲရတော့ကိုဗစ်ထဲမှာပါစေးမန်းဆိုတော့ဈေးအောင်ကခက်ခဲတယ်ဆိုတော့ကျွန်တော်သိတယ်ဆိုတော့ဒီလိုအခြေအနေမျိုးတွေဒါပေမဲ့ကျွန်တော်မိသားစုတွေရုန်းကန်ခဲ့တယ်ပေါ့တော်လိုင်းကြီးဖြစ်လာတယ်အာနာသိမ့်မှုဖြစ်လာတယ်အဲ့ဒီအာနာသိမ့်တဲ့အခြေအနေတစ်ခုအထိလဲကျွန်တော်တို့ရုန်းသွားတယ် MDG မှာကျွန်တော်ရုန်းသွားတက်သေးတယ်သွားတက်သေးတဲ့အချိန်မှာရုန်းပိတ်ထားတယ် internet တွေလည်းမရဘူးပေါ့ကျွန်တော် route တွေထွက်စရာမလိုဘူးဆိုတော့အဲ့ဒီကပထမဦးဆုံးတန်းပြောတာသူများအာနာသိမ့်တဲ့ဘလောက်ဝမ်းနေနေလဲမသိဘူးကျွန်တော်ပြောတယ်ဘာလို့ဆိုတော့ကျွန်တော်တို့အဲ့ဒီတနေ့ကအရက်တော့ကတော့မှာယုံရှိမှာအဲ့ဒါရောင်ရိုးရင်းပိတ်ပြီးတော့ရက်တော့ကြတာပြီးရင်အမှဆမျိုးပြန်ကြပြီအာနာတိန်တာဘလို့ဆိုအဲ့အချိန်မှာကျွန်တော်နားထဲမှာစစုစစုတော့ငငယ်တော့အဖြစ်ပြက်တခုသွားပြီးပြန်တွေးမိတယ်ဘလို့အဖြစ်ပြက်ဆိုတော့ငငယ်ဆိုတော့အရင်တော့မငယ်ပါဘူးစက်တန်းအောင်ရင်းကာလမှာအလုပ်ပြမဆိုတော့လိုက်ရှာနေနေမှာကျွန်တော်ဒီအဲ့ဒီ MDG မှာဆက်ဆောက်ဦးချင်းစဝင်နေတဲ့အချိန်ပေါ့ကျွန်တော်အဖေကန်ဆာဖြစ်တော့အဲကျွန်တော်တို့အင်ကမ်းမလုံတော့တော့ဗျာအဲရက်ွက်ထဲမှာပိတ်ဆောက်လုပ်တဲ့စီမှာသွားပြီးတော့ကျွန်တော်ကုလီတွက်ထန်းနေရပိုင်းပဲအဓိကတော့ကျွန်တော်ပတ်စံရပေါ့ကျွန်တော်လာပြောတဲ့လူလည်းရှိတာဟုတ်ဝေးတစ်ခေါက်လောက်ထွက်ရင်နဲ့နယ်ဝေးဥမာဘကိုးလောက်သွားရင်ပေါ့စက်ယုံတိုက်ရင်ကာဒစီစနေဘိန်းဆိုရင်4000ကျော်လောက်ရတယ်မြန်မာငွေအတင်ချတုံမယ်ကွာတုံယောက်ျားပဲလုံနိုင်တာပဲဆိုပြီးတော့သွားဆိုတော့အဲ့အချိန်မှာအဲ့ဒီထိရပြဿနာမရှိပြီမယ်အမှတွေ့လိုက်တဲ့တငယ်ချင်းကကိုနဲ့မူလာတန်းနဲ့ကမူလာတန်းနဲ့ကြောင်းထွက်သွားတဲ့ကောင်မိန်းမတွေပဲရပါတယ်တော့အနာကပ်ပြီးဘာလာပြောလဲဆိုဟဲ့အောင်နေမင်းတို့ဆယ်တန်းအောင်နေကောင်နေလဲတဲ့အချိန်နဲ့တော့ငါတို့နဲ့ကုတီလာထမ်းရတာပဲကြောင်းပါတယ်ဟာအေးပြန်တွေးကြည့်မှာနေကြည့်နော်အဲပြန်တွေးကြည့်မှာဟုတ်တာပဲငါ तू ပြောတာ तू အမှဆယ်တန်းကြောင်းတာအဲ့အချိန်မှာကျွန်တော်အောင်ပြီတက္ကသိုလ်ကြောင်းသားဘွားကိုစလန်းတော့မဲ့လူဖြစ်နေပြီဆိုတော့ဟာဒါဆိုရင်ငါတို့ပညာကြီးကဘာလဲပေါ့ဒီလောက်ဒီငါ17နှစ်လောက်ကြိုးစားခဲ့ရတာလေသူငယ်တန်းအနေဆိုရင်ဆယ်တန်းအောင်မှုဆို17နှစ်လောက်ကြိုးစားခဲ့တဲ့ပညာကြီးကအချိန်တန်တော့ငါးတန်းလောက်ကထွက်သွားတဲ့ကောင်နဲ့အတူတူကူလီထမ်းပူလာဆိုတဲ့စိုက်ကူကြီးဝင်လာတယ်။အဲအချိန်မှာတော့လျှက်တစ်ပြက်တွေးမိပြီးတော့မြင်သွားတယ်ပေါ့ဗျာ။မြင်သွားရင်နဲ့မတရားဘူးထင်လို့ဗျာတရားတဲ့ဘက်ကမှန်တဲ့ဘက်ကဝင်ရက်တည်တာ။ဒါပဲကျွန်တော်တို့စန္နာဝင်ပြရတယ်။အဲစန္နာပြတဲ့အချိန်ထိလဲအရှိမပထမဦးဆုံးနေမှာသူတို့ကြွေးကြော်ကြတယ်။ဘာရွေချက်နဲ့ကြွေးကြော်မှန်းတော့မသိဘူး။ကျွန်တော်ရမ်းအော်တာပဲ။ဒါပေမဲ့နောက်တစ်ဖြည်းဖြည်းနဲ့လေးလာတယ်။အဲ့ဒီနေမှာမှတော်လိုင်းရေးထဲမှာတကယ်ကိုပြောမစွန်းတော့နိုင်ငံရေးနဲ့ပတ်သက်ပြီးတော့နည်းနည်းလေးနားလဲထားတဲ့ကြိုသိထားတဲ့စီနီယာအကူတွေရှိတော့သူတို့စီယာနေမှာနားလဲတယ်တည်ယူရတဲ့အချိန်ဒီမှာစောစောလိုပဲခန်းစားချက်အကြောင်းလားဆိုတော့ခန်းစားချက်တော့ပါတာပေါ့။ဒါပေမဲ့ခန်းစားချက်တဲ့ဆိုင်ကျွန်တော်ခန်းစားချက်တည်တဲ့တော့မဟုတ်ဘူး။အမှန်မှန်တယ်ထင်လို့မှန်တဲ့ဘက်ကရက်တည်တာ။ဟုတ်ပါတော့။မတရားဘူးလေ။အဲခလေးမွေးမွေးခွေးမွေးမွေးဗျာဒီအချိန်ဒီတစ်ခုကသူတို့မတရားဘူးဆိုတာလူတိုင်းသိတယ်။ဆိုတော့ဝင်ရက်တည်တာ။ပုံမှန်ပြည်သူတရားလိုပဲ။ဟုတ်ပါတော့။အထူးအတက်လည်းတွန်းအားတော့မရှိဘူး။ဒီကတော့ဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်ဆိုတာကိုတရားဆုံးဖြတ်ပြီးမှငါဘယ်ဘက်မှရက်တည်တင်တယ်လဲဆိုတဲ့ဟာကိုဒါလူတွေကူပဲဒါဆုံးဖြတ်နိုင်ခဲ့တယ်လို့ပြောမှာပေါ့နော်အဲကြတော့ဒါကပဲအမှန်တရားကိုရွေးချယ်ခြင်းဆိုတဲ့ဟာပဲကိုယ့်ရဲ့တွန်းအားတစ်ခုဖြစ်လာတာပေါ့နော်အဲကြတော့ဒီလိုမျိုးရွေးချယ်နိုင်ပြီးတော့ယက်တည်နိုင်ခဲ့ပြီးတော့အခုဆိုရင်ဒီလိုမျိုးလက်လက်ကင်ပြီးတော့ပြန်ပြီးတော့ဒီခုနလိုမျိုးဒိုရေးဒိုရေးနဲ့မကျင်တတ်ဘူးអော်ခဲ့တာတော့မှတနက်နဲ့ပြည့်တဲ့ခေါင်းလေးကိုအခုပြန်ပြီးတော့လက်လက်ကင်ပြီးတော့ပြန်ပြီးပြင်းနိုင်နေပြီဆိုတော့ဘလို့ခံစားရလဲအားရတာပေါ့ဗျာအားရတာပေါ့ဘလို့ခံစားရလဲဆိုတော့ပထမဦးဆုံးခင်ပြင်းနေစောက်တဲ့အချိန်မှာပေါ့အဲဖះတောင်ဆိုတဲ့အဲတောင်ကုန်းမှာဖះစေတီကုန်းမှာစစ်ကောင်စီတွေရှိတယ်အဲ
ကျွန်တော်တို့စိတ်ဆင်နေတာကျွန်တော်တို့ဒီဘက်ကိုရောက်လိုက်ဆိုလွတ်မြောက်ပေါ့ခွေးနဲ့ကင်းလိုက်ဆိုတော့အဲ့ဂိတ်ကိုဖြတ်တော့ဟာဒီမေးဘေးတယ်ဘယ်လိုရောက်လဲလက်ခွန့်ရှင်နေခွန်သွားတာကို့မှာအချင်းဘာမှမရှိသေးဘူးလေဟာလီသွားပြီပေါ့နောက်ကြောင့်မှအေးဆေးပဲဆိုတော့ဖွဲ့စည်းမှုတွေပါလေလို့တန်းတန်းလေးပါတွက်တိုက်ပြန်လာဒီကောင်နေစကန်းကိုကျွန်တော်မသိရသေးဘူးအဲ့ချိန်မှာသူတို့ကလည်းစိုးမိုးနေမြေတဲ့ရောက်တဲ့အတွက်သူတို့ကလည်းအောက်တော်မစင်းရဘူးသူတို့ဂုံလေးမှာပဲနေဒါပေမဲ့သူတို့ကအဲ့ဒီကောင်းအဖျားလေးလမ်းနဲ့ကက်ကက်အဖျားလေးမှာသူတို့ရဲ့ဗေရီယာလေးရှိတယ်အဲ့ဒါမှာပုံမှန်နှစ်ယောက်နှစ်ယောက်ကင်းဆောင်ကျွန်တော်လည်းအကျင့်ကောင်းတယ်အဲ့ချိန်မှာကျွန်တော်တို့ဖွဲ့စည်းမှုတွေလုပ်ပြီးအယူနီဖောင်းလက်နက်တွေနည်းနည်းတက်ဆင်ရပြီဆိုတော့အပြင်နေပါကားနဲ့သွားပြီဆိုရင်အဲ့လိုတက်နက်ကိုယူပြီးစေးဖွင့်မောင်းထိုးပြီးရင်အဲ့ဒီစေးဖွင့်လာပြီးတော့အဲ့သူတို့ဘက်ကိုကြည်လက်လက်ဝပြောင်းလက်လက်ဝပြီးရင်ကြည်တာကြည်ပြီးရင်သူတို့ပြန်ကြည့်စဲတယ်အဲ့တော့နည်းနည်းယုံမာခဲ့တယ်အဲ့ဆိုတော့ကိုယ်လည်းကြရင်တော့ပြန်လုံမယ်ဆိုရဲရည်ရွယ်ချက်ကြီးတော့တေချာထားတာဗျအားရဟုတ်ဟုတ်လုံးဝအားရအခုတော့လုံးဝပြန်ပြီးလက်စားချေနိုင်နေပြီပေါ့နော်ပြီးရင်မတရားသဖြင့်လှုပ်ခံခဲ့ရတဲ့ပြည်သူတွေပြန်ပြီးတော့လှုပ်ကြပြုနိုင်နေပြီလို့ပြောလို့ရပြီပေါ့နော်ဒါပေါ့ပြည်သူတွေဆိုရင်ကျွန်တော်လည်းပါခဲ့တော့ကျွန်တော်လည်းထုခံနေရတာပေါ့လှုပ်ပါအဲ့အကြောင်းလေးရောထုခံရဆိုစိတ်ဝင်စားဘယ်တော့နာကြီးနေလဲလောက်နာကြီးလဲဆိုတော့အမှန်တကယ်ကဗျအဲ့ဒါခါရကြရင်ခြေဆက်တွေသလားအခုဒီနဂါဒီစုံမှုသူအဲသူတို့အဖွဲ့မှုရတာအဓိကသူတို့ဖွင့်နေကျွန်တော်နဲ့ကဒီအင်းစိမ့်မှာဘယ်ရီယာမှာပေါ်တော့မှာဆန္ဒပြတော့လဲအတူတူဆန္ဒပြခဲ့ကြဒါပေမဲ့မခင်မင်းမရင်းနှီးခဲ့ကြဘူးအဲတုန်းက UG အဖွဲ့တိတိတိလေးတွေရတယ်အများကြီးကိုကျွန်တော်တို့အစာနှစ်အဲ2021 5လပိုင်းအကျော်လာ9လပိုင်းလာအဲ့လောက်လောက်မှာကျွန်တော်တို့ဟိုသွားကြသေးတယ်နှစ်ကိုသွားပြီးတော့ဖောက်ခွဲတန်တန်းသွားတက်ပြန်လာပြီးတော့ကျွန်တော်တို့ fighter လုပ်မယ်ပန်းညာကို mission လုပ်ရလုပ်မယ်ဆိုပြီးပြန်လာအချိန်အချိန်မှာ mission တွေပါရတော့ကောင်းကောင်းမရောက်သေးဘူးမျောသေးမယ်ကျွန်တော်တို့ဆေးဟောက်မှာနေတဲ့အချိန်ယောက်ျားလေး4ယောက်တငယ်ချင်း4ယောက်လေရောက်ခန်းထဲမှာအတူတူနေအမတက်မတော်ချီမြင်ထဲဆက်ယုံနေတတုအေဂျူဆက်ယုံလားမသိဘူးအဲ့ဒါကိုဒီနွားတွေအဖွဲခွဲတယ်တောက်ခွဲတယ်တောက်ခွဲတော့ကျွန်တော်တို့ကအဲ့ဒီမှာအဲ့ဒီဆေးရောက်ကိုပြောင်းတာဆိုတော့ပြောင်းလိုက်ပြောင်းပြီးတော့ဒီကောင်တွေကခွဲပြီးတော့ဟိုကောင်တွေကဝင်းမွေးရောမွေးတော့ယောက်ျားလေးလေရောက်အခန်းထဲမှာဘာအလုပ်ကင်မှမပြတော့မင်းတို့လေကောင်လိုက်ခဲ့ဆိုကာယကိုင်းနဲ့ပါပေါ့သူတို့ခေါ်တဲ့တည်းကပြဿနာမရှိဘူးဒါမှကားပေါ်တက်တဲ့အချိန်မှာဟာတာအဲ့ကျွန်တော်တို့ဖမ်းခေါ်လာတယ်ကောင်ဟဲ့ကောင်မင်းတို့ကမင်းတို့ကောင်ကားပေါ်တက်ဟုတ်ကဲ့ဆရာကျွန်တော်တက်အဲ့ကျွန်တော်ကားထဲမှာဒီကားအကြီးကားကြီးတယ်မောင်ကြီးခုနဲ့၄ယောက်လောက်ရှိတယ်၄ယောက်လောက်ရှိတော့အဲ့မောင်ကြီးခုနဲ့ကောင်ကကျွန်တော်လမ်းပြောတယ်အားညီလေးတွေအပေါ်မှာတက်ထိုင်တယ်ဘေးတန်းကိုအပေါ်တက်ထိုင်တာဟုတ်ကဲ့ဆရာကိုဝမ်းသာပါအပေါ်တက်ထိုင်တက်လက်တက်ထိုင်ပြီကျွန်တော်တို့ခေါ်လာတဲ့အောက်ကောင်လမ်းပြောဟဲ့ကောင်မင်းစောက်စင်းရဘာမလို့လဲအောက်မှာဆင်းတိုင်ဟုတ်ကဲ့ဆရာအော်ကျွန်တော်အောက်မှာပြန်ဆင်းတိုင်လိုက်တယ်ဆင်းတိုင်လိုက်တဲ့အချိန်မှာအဲ့ကားထဲမောင်ကြီးခုနေတဲ့ကောင်ကအဲ့ကျွန်တော်တို့လှမ်းဆဲတဲ့ကောင်ပြန်လှမ်းပြေတယ်။ယောက်မင်းအောင်ဘာကောင်မို့လို့လဲ။ညီလေးတဲ့အပေါ်မှာတက်ထိုင်တယ်။မဆိုင်တော့ဘူးဆရာရဲ့။စားတယ်ဆိုတကယ်။အဲတုန်းကအဲတုန်းကကျေးဇူးရှိတာတော့ဒါကျွန်တော်တို့ကျွန်တော်တငယ်ချင်းပဲ။အဓိကကျွန်တော်တို့ကုညီပေးလို့ကျွန်တော်ပြန်လွတ်လာတယ်။နောက်တစ်ချိန်အထုခံရတာတော့အဲပစ္စည်းလာရှာတာ။ပစ္စည်းကအရွှေ့အပြူတွေရှိနေတာအဲ့ချိန်မှာဆိုတော့ကျွန်တော်အခန်းကိုရောက်လာတယ်ဆိုတော့တိတယ်။တရင်ဘလို့ရလာတယ်လို့မသိဘူး။ချက်ချင်းလာမေးတယ်။ဝင်လာနဲ့ကျွန်တော်လည်းသိတယ်လေဗျကျွန်တော်အဲ့ဒီအခန်းမှာပဲကျွန်တော်လည်းပြန်နေလိုက်တာကျန်တဲ့ကျွန်တော်တငယ်ချင်း3ယောက်ကတခြားနေရာမှာတွားပြီးဖြတ်နေလိုက်ချင်းကျွန်တော်တယောက်တည်းနေအဲ့တယောက်တည်းအချိန်မှာအခန်းထဲကိုတန်းဝင်လာတဲ့အားဆရာကြီးယောကျွန်တော်ဒီမှာတယောက်တည်းနေတာဗောနော်ကျွန်တော်အဲ့လိုတော့မပြောဘူးဗျသူတို့ကတန်းပြီးတော့ဝင်လာတယ်အခန်းကိုတကားတော့ခေါက်တယ်အင်ဂျင်တို့တကားဖွင့်မီးဖွင့်ဆိုတော့ကျွန်တော်မီးဖွင့်ပေးပူပါပြီဝင်လာတဲ့အချိန်မှာသူတို့အစင်းစင်မှာသိနေတာကိုအစင်းစာထိုးပေးအဲ့အချိန်မှာဘာစပြောလဲဆိုတော့ဟဲ့အောင်နေတဲ့အနားရတယ်ဒီကောင်စောက်ချုံးမပြေဘူးထိုးပြေကန်တာပဲအဲလဲတာဗောအုံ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 မဲ့ကျယ်ဒီလာတွေမြင်ဆိုဝင်ရှာကြပြီအင်းဝင်မှွေကြပြီဟိုမှာသမင်းအိုးတွေလည်းလှမ်းကြည့်တာကျွေစလုံးတွေအကုန်လှမ်းကြည့်ဖနက်တရားအစခလောက်ကြည့်တာရှာပြီးတော့ပြန်ထွက်လာတယ်ပြန်မေးတယ်ထုတယ်ထုပြီးမေးတယ်မင်းနေလဲလာတယ်နှစ်ကောင်ပေါ်မှာကျွန်တော်မသိဘူးကျွန်တော်တောက်တဲ့နေတယ်အစင်းစာပဲကြည့်တယ်သူတို့ဖုန်းဝင်ကြည့်တယ်အဲ့ချိန်မှာကျွန်တော်အကုန်ရှင်းလိုက်လို့သူတို့မတွေ့တော့ဘူးညဒီကောင်စောက်တော့သားရည်လား application ဟိုက်တာမသိဘူးမသိဘူးပြောရမ Telegram သုံးလားမသုံးဘူးလို့ Signal သုံးလားမသုံးဘူးလို့အမှန်တကယ်ဟိုက်တာနှုတ်ဘူးအဲ့ဒါမသိဘူးအဲ့ဒါနဲ့ရဲတကောင်လာအဲရဲ uniform နဲ့ပဲရဲတကောင်ကျွန်တော်ရဲ့ပတ်စံအိတ်လေးရဲ့ကျွန်တော်ရဲ့နာယီလေးရဲ့ကျွန်တော်ရဲ့ဖုန်းလေးရဲ့အဲသုံးခုဒီလိုတစ်ဖက်တည်းကင်လာပေးတယ်ဟဲ့အောင်လေရော့ဗျာယူရတယ်မင်းပစ္စည်းတွေမလားဟုတ်ကဲ့ဆရာယူတယ်ပျောက်မယ်တဲ့ဟမ်လာပန်းနေတာရဲတယ်လေဘလို့ပြောက်မှာတော့ဘလို့သူတို့ကြောင်းသူတို့တီလို့နေပါဘူးထူတာဗျာတကယ်ပဲညိုတကြီးလည်းကွဲတာပေါ့အခန်းထဲနေမယ်အင်းအဲ့ဒီကနာတော့အဲ့ဒီကိုယ်ကိုစေးပြန်ခုဥပြီးတော့ဒီတမ6ခုတုတ်ရတဲ့နန်းစတက်တာဩအဲ့ကျတော့ဒါကတော့ဒါ
ရောက်လာခဲ့တဲ့ဒါအမှတ်တရတွေပေါ့နော်နောက်ထပ်ဒီအခုတော်လိုင်းတပ်ဖွဲ့တွေကိုရောက်ပြီးသွားတဲ့အချိန်မှာဒီအခုတိုက်ပွဲတွေဝင်ပစ်တယ်တပ်ဖွဲ့တွေဝင်ပြီးတော့ပြန်ပြီးတော့တိုက်ခိုက်ရေးတွေမှာပါတယ်အဲတော့ကြအဲ့လိုကာလတော်တွင်းမှာပေါ့နော်အဲဝင်မြစေခြင်းနဲ့တိုက်ပွဲတွေ့ကြုံနေမှတ်မှတ်ရအကြောင်းအရာတွေလည်းရှိတယ်ပေါ့နော်အဲကြအဲ့ထဲမှာဒါဇေယျတက်ကြွစရာတွေလည်းပါမယ်ဝမ်းနေစရာတွေလည်းဖြစ်ရင်ဖြစ်မယ်ပေါ့နော်ပြီးတော့ကြတော့ပြောစရာရှင်စရာအဲ့လိုမမေ့နိုင်တဲ့အရင်မောလေးလည်းပါရပါမယ်အဲ့လိုဟာမျိုးလေးတွေနဲ့ပတ်သက်လို့ရှိတယ်ဆိုရင်မျှဝေပြပါတိုက်ပွဲအတွေ့အကြုံဆိုရင်တော့ကျွန်တော်ကအပွင့်လင်းဆုံးဝင်ခံရတော့ညီကအခုလက်ရှိဒီနဂါးနဲ့ကျွန်တော်နဲ့ဆိုရင်တော့မှကျွန်တော်တိုက်ပွဲအတွေ့အကြုံနဂါးနဲ့နဲတယ်နဲဆိုတော့ကျွန်တော်တခြားတောင်ပန်ပေးခံရတာပိုများတယ်ကျွန်တော်နောက်ဆုံးတိုက်ခဲ့တဲ့ကျွန်တော်ပါဝင်ခဲ့ရတဲ့ပွဲက6နှစ်ခွာရဲစခန်းကိုနန်းဒီစစ်ကြောနဲ့အီးဦးနဲ့ပူးပေါင်းပြီးတော့ပထမဆုံးတိမ့်တဲ့ပွဲအဲ့ပွဲကနောက်ဆုံးပဲအရှိမဒီပွဲတတိလေးတွေလိုက်ပြီးတော့ကတ်တောက်လုပ်ပေးရတယ်ပြီးတော့ကွေးလက်တိုင်ပွဲပေါ့အဲ့ဒါပဲရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒီအတွေ့အကြုံနည်းနည်းလေးမှလည်းကျွန်တော်တို့ကဒီလိုနီးပါးပါပဲဆိုတော့ကျွန်တော်တို့စစ်တိုက်ဖို့မူပွားလာတာပါမဟုတ်တာဆိုတော့တကယ်စစ်တိုက်ရတဲ့ခါကျတော့ရင်းတော့တော်တော်ခုံတာပေါ့တိုက်ပွဲအတွေ့အကြုံရဆိုရင်တော့ကျွန်တော်အဲ့ဒီ6နှစ်ခွာရေစကောင်ပထမဆုံးကျွန်တော်တို့ရဲ့ခြိတန်းနေခွာမယ်ဆိုပြီးတော့ကတော်တဲ့အချိန်ခွာခွာချင်းပဲရှိသေးတယ်အဲ့ဒီကျွန်တော်တို့ခြိတန်းအပြင်ရောက်ပြီလမ်းမောက်ထွက်တော့မယ့်အချိန်မှာကျွန်တော်ခြေတော်ခောက်လဲပါတယ်အစိတ်ညင်လိုက်တာကွာအဲ့တော့6ခုအသာပြန်လှက်လှက်ပြီးတော့သူတို့ကဆောက်အောင်ဆောက်အောင်ဟိုလူတွေကြည့်လူချင်းသူတို့ကလိုက်ကြည့်တယ်အဲ့ဘဲတဲ့ကြည့်တော့ပဲနားပြီဆိုရင်သူတို့ထားခဲ့တော့ဆိုအသာလေးကွာနှဲ့နေနှဲ့နေပြီးထွန်းနေတယ်ကွာလိုက်ကလည်းလိုက်ချင်းကြောင်းလိုက်ပါအဲ့ဒီအချိန်မှာလူကဘာဖြစ်လဲဆိုအယိုးကဒီမှာအစ်စ်ကနာပါတော့နာတော့ချွေးတယ်ပြန်ကြီးရပါနေနေဟောကွာဒုက္ခမပြီးနိုင်တော့မပြီးနိုင်တော့ဆိုအဲ့ဒါနဲ့ဖင်ကျုံကျုံမရမကလိုက်လိုက်ဟောလိုက်ရောလိုက်ရောပါသွားတယ်အဲပါသွားပြီးတော့ပျော့သွားတော်ပြီတော့ငါခူရောက်ရင်တော့ချီရောက်ပါဟမ်ငါစိတ်ခူးထားတာတကယ်တကယ်သွားလဲနားလဲနားရောဘဲရဘာချန်လည်းမသိပါဘူးဗျာရဘာချန်တချန်လုံးကပြောင်းရှင်းနေတာပြောင်းရှင်းခြုံကြီးတော့လေခြုံကြီးကသွားမှာအဝေးမှာအဝေးကြီးကိုတက်စိတ်နေနေရပြီကိုမရောက်ဘူးတဲ့နေရာကိုသွားရတာတိုင်းပတ်တယ်မထူပါဘူးဆိုကျွန်တော်လည်းအဲရဘာချန်လေးကွယ်ပြီးတော့အပင်လေးပဲကွယ်ပြီးတော့ကျုံလေးလိုက်ချန်တကယ်တော့ဆဲမှာပဲရဘာလာချင်းရင်တော့ဒီကောင်ငါတိုင်နာမလာပါမှာဆိုပြီးတော့အဲ့ဒါပွဲတဲ့ရောက်တယ်ဗျာပွဲတော့ချင်းကတ်တော့အဲ့ရအီယိုတဆူမှုကလည်းဗာမျက်စိကြောက်လို့လည်းမသိဘူးမင်းကလည်းလိုက်ခဲဆိုရင်သူနဲ့ပါပါ။သူနဲ့ပါပါတိတိကပြဿနာမရှိဘူး။နေရာကိုချင်းကက်ချင်းလဲချင်းကက်ပြီးတော့ပြကြခတ်ကြရပြီဗျာ။ပြကြခတ်ကြတော့ဒီလိုပဲပေါ့။ရဲတဲ့ကောင်လေးရဲတုံတဲ့ကောင်လေးတုံ။အဲ့ဒီအခြေအနေအထိကိုကျွန်တော်တော်တော်အဆင်ပြေသေးတယ်။ဒါပေမဲ့အီယိုတဆူမှုအဲ့ရကျွန်တော်တို့ခေါင်းဆောင်ပေါ့။ကျွန်တော်တို့ရဲ့အဖွဲ့ကိုဦးဆောင်တဲ့အကြီးဆုံးဆရာကသူလက်နဲ့ချာခိုင်းတော့ကျွန်တော်တိတ်သဘောကျသွားတာ။သူရန်သူလက်နဲ့ချာခိုင်းတာ။ဘလို့လည်းနဲ့ချလဲဆိုချန်စီယူလေးပေါ့သူမေးတင်လိုက်အဲဂီးမစားရုံတော့စော်တီးပဲမကြောက်ဘူးမင်းတို့ကဟေးညီလေးတို့မင်းတို့ကြားလားလက်နဲ့ချတင်ပြီဟာဒီလူဘလို့လက်နဲ့ချခိုင်းလဲအဲအဲ့တက်စုံမူအဲ့ဒီဆရာနာမည်ကဘူကဘာလို့ခေါ်တယ်အဲအရန်လေးစားဖို့ကောင်းတယ်သူစစ်တိုက်စစ်တိုက်တွေပဲဟေးညီလေးတို့မင်းတို့ကြားလားမင်းတို့ပြန်ခံမဖြစ်နဲ့တော့လက်နဲ့ချတင်ပြီအဲ့နော်ဟိုအထဲကောင်မကြောက်ဘူးကွာသူပရပရပြချောက်လိုက်ပြချောက်လိုက်တော့အေးမင်းတို့ငောက်ပြန်ပြစ်တယ်နော်အေးရတယ်ငါတို့အာခံတဲ့ကောင်ကဘလို့လာမယ်ပြေးပဲပြေးဆိုပြီးတော့ပြန်ကြုံကြုံတော့မှကျွန်တော်တို့တန်တကာနဲ့ကတ်ကတ်ပြီးတော့အထဲကိုဝင်စီးစီးတော့အောင်တယ်ဗောဗျာပွဲနိုင်တာဗောအရှင်လည်းဖမ်းပြီးတယ်ပစ္စည်းလည်းရတယ်ဗျာတည်တဲ့ကောင်လည်းရှိတယ်အဲသူတို့ဒီစခန်းမှုဆိုရင်ခါလီထွက်ပြေးတာပတင်းပေါ့ကနေခုံဆင်းတာသူရဲ့ခြောက်လုံးပြူးလေးပါကြာကြံနေသေးတယ်ဒါပေမဲ့တခုအထဲမှာစစ်တခုစဉ်းစားတာလေရဲစခန်းလေးတလားရဲစခန်းက60ပြောင်းပါလို့ရှိရလဲမသိဘူးကျွန်တော်။ဒါတော့တို့အဲ့လိုမျိုးအနိကတော့အထိုင်စခန်းပုံစံမျိုးတွေလုတ်ပြီလေနော်။တို့ခံစစ်လုတ်ပြီလေ။အဲ့လိုမျိုးဒီခါကြရင်သူကစစ်တပ်ကိုပါအဲ့ထဲမှာထည့်ပြီးတော့ပေါင်းပြီးတော့စုဖွဲ့ခိုင်းတာရှိတာပေါ့။အဲ့ဥစ္စာတွေပါရလိုက်တာပေါ့အဲ့ဆို။အဲရတာပေါ့။အဲရတော့ဒါပေမဲ့နောက်တစ်ခုကစဉ်းစားတာအဲ့စခန်းမှုရဲ့အရာရှိအိမ်ရှိတယ်လေ။တို့စခန်းထဲမှာရှိတာပေါ့။အဲဖျားကန်းနေပါတယ်ဆိုတင်ကျင်းနေတာရရှိအိမ်ပဲ။ဒါဆိုပြစ်စလို့အိတ်ကလည်းအဲ့ထဲအိမ်ရရတာပြီးဘားတွေလည်းအများကြီးတွေ့တာဆိုတော့အဲ့နဲ့သူ့အိမ်တခြားအခန်းတွေဝင်မှုရတော့တုံးမအခန်းလားမသိဘူးဗျကော်ပုံးလေးကော်ပုံးလေးကျွန်တော်တို့ဒီတုံးတဲ့ကော်ပုံးလေးနဲ့ထထထတစ်ဖက်ကို၄ပုံးတစ်ဖက်ကို၄ပုံး၈ပုံးရှိတယ်အဲ့ထက်ကိုဖြီးကြည့်တဲ့အချိန်မှာပါတိတ်တွေပစိုးတွေအစ်တတွေပဲအများကြီးပဲဘသူပဆိုင်နဲ့ခိုးပြီးအလောက်ဝယ်ထားလဲတော့မသိဘူးကဲအများကြီးပဲအဲကျွန်တော်လည်းအဲ့ဒါနဲ့စေတနာကောင်းကောင်းနဲ့အကောင်လုံးတိချောက်ပုံပြီးတော့မီးရှို့ပေးခဲ့တယ်ဒါအမှန်တရားတွေပေါ့နော်ပြီးတော့တခြားဒါအဲကိုမမေ့နိုင်တဲ့အာအဲသူတွေအကြောင်းအရာမျိုးတွေရောမမိနိုင်လူတွေကတော့အများကြီးပဲပြောမလို့ဆိုတော့
တကယ်ပဲဟိုဒီတော်လိုင်းရင်းမှာဗျာကျွန်တော်တို့ပို့ပြီးတော့ရင်းချက်စီတယ်လို့တော့ခံစားအဲဒီကျရင်လူမျိုးမျိုးစိတ်ထွေထွေလေးတွေ့ရတယ်ဒီလောက်ရုံမာတဲ့កောင်းနေအပြင်မှာတကယ်ရှိတာလားဆိုပြီးတော့လေဟာခနဲဖြစ်သွားတဲ့လူတွေလည်းမြင်မှုတယ်ဗျာဟာဒီလောက်ယူတဲ့កောင်းတွေရောဒီလောက်နက်နာခံတဲ့កောင်းတွေရောရှိတာလားဆိုတော့လေအင်ခနဲဆိုပြီးတော့ဝမ်းနေရပြန်အများကြီးတော့ကြုံရတယ်အဲ့ဒီထဲမှာမှကျွန်တော်စိတ်ထဲမှာဆွဆွမြဲမြဲနဲ့မမဲ့ရဖြစ်နေတဲ့ရဲဘော်ဆိုရင်တော့ဒူကြီးပေါ့နော်ရဲဘော်ဒူကြီးဒူကြီးဆိုတော့ကသူကအရင်တော့ဒီပွဲစည်းဝါးနဲ့အတူတူတိုက်ပွဲဝင်ခဲ့ဘူးတဲ့ရဲဘော်ရဲဘော်ဒူကြီးသူ့ကိုတော့ကျွန်တော်တို့စစ်ကြောင်းရောက်မှဒူကြီးလို့ခေါ်လိုက်တာဗျာသူကပြောဆိုတော့အချမ်းဘယ်လိုခေါ်လဲချင်းမွေးချင်းမွေးကွန်မန်ဒိုလိုမျိုးပဲသူပြောပြတယ်သူတို့မင်းကကွန်မန်ဒိုဆိုလို့ကွန်မန်ဒိုဆိုတော့မင်းနိမိတ်ညာကြီးလည်းတက်လာမှာဆိုတော့အဲ့လိုတော့မဟုတ်ဘူးရောက်ပါတဲ့ငါတို့ကွန်မန်ဒိုကငါတို့အသေးခံပုံစံမျိုးချင်းမွေးပြီးတဲ့ငါတို့ချေမိုးအောင်မှာလုံးဝချေမိုးအောင်မှာပေါ့အဲ့လိုပုံစံမျိုးငါတို့ trainer တာပေါ့နော်အဲတက်လို့ဆိုပြီးတော့ခရာမှုတ်ပြီးတော့လွတ်လိုက်ပြီဆိုတာနဲ့တပြိုင်နဲ့ငါတို့18ယောက်ပိုင်18ယောက်20ပိုင်20တပြိုင်နဲ့ပြစ်တက်တက်ပဲကျန်တဲ့ကောင်ငါတငယ်ချင်းဘေးက level ပေါက်တာခါပြတ်တာငါနဲ့မဆိုင်ငါတို့ပန်းနဲ့ရောက်အောင်တက်ရတဲ့အခြေအနေပေါ့ဒီလိုမျိုးအခြေအနေကြီးကြုံရတော့ဆိုတော့ခါလေးချင်းစစ်တိုက်ကတော့ညင်းညူလာတဲ့အခြေအနေတွေရှိအဲ့လိုအခြေအနေမျိုးတွေရှိတယ်ပေါ့နော်အဲ့နဲ့ငါလည်းဟိုကငါ့ရဲ့ပြဿနာလေးတွေရှိလို့ငါဒီဘက်ကိုရွှေ့လာတော့သူရင်ဖွင့်တဲ့အချိန်မှာအဲ့ဒီကအဆင်ပြေကြတယ်ပေါ့အဲ့ဆိုတော့ခြောက်နှစ်ခွရေစကောင်းတိမ့်တဲ့အချိန်မှာလေသူနဲ့ကျွန်တော်နဲ့ကတွဲဖက်ဖြစ်သွားခဲ့တယ်ဒါပေမဲ့တွဲဖက်ဖြစ်သွားတဲ့အချိန်မှာဘလို့တွဲဖက်ဖြစ်တာလဲဆိုတော့မနိုင်ပြန်တော့အဆူခံရမှာပဲပြဿနာအဲ့တွဲဖက်ဖြစ်သွားတဲ့အကြောင်းရင်းကကျွန်တော်ကဒီကနေကျွန်တော်တို့ကမိန်ဝင်ပြီးတော့ဝင်စီးရမယ့်အဖွဲထဲမှာပါတယ်သူကကတ်တောက်ထဲမှာပါတယ်တောင်းသူကမြောက်ချချင်တာဒူကြီးဆိုလို့သိတယ်နာမည်နဲ့လိုက်အောင်ဒူကြီးကျုံးညင်တာအဲ့ကတ်တောက်ကပြစ်နေတဲ့ဂျားရဲရကိုသူကကျွန်တော်တို့မိန်ဝင်မယ့်အဖွဲထဲအရှိအထဲကိုအကျိုးရောက်တယ်ဟာအဒီကောင်လောက်ဘာကောင်လဲပေါ့ပြကြတော့ဆိုတော့သူသုံးစုပွဲမှာသူကြပါတယ်အရင်နှမျိုးတယ်သူ့ရဲ့စိုက်ကူကသူကဘယ်တော့မှတိုက်ပွဲထဲမှာသူကမတက်ရပြီးဟိုအိပ်ပြီးမပြုတ်ထိုင်ပြီးမပြုတ်ငါမတက်ပြစ်ကတာအရင်အားရတယ်ဟောဗျာငါဘယ်တော့မှထိုင်မပြုတ်ငါမတက်ပဲထားပြစ်တာတကယ်လည်းမတက်ပဲထားပြစ်တာကျွန်တော်မျက်စိရှိတယ်မဲ့အဲ့ရဲစခန်းတွေကရဲတကောသူသူနဲ့ကျွန်တော်နဲ့ဒီလိုဒလွယ်ကုန်းဖြစ်နေတာသူကကျွန်တော်မြင်ရတယ်ဟိုရဲကိုမမြင်ရရဲကိုမမြင်ရတော့ကျွန်တော်ကဒီလိုကြွယ်ထားတော့သူကဒီဘက်ကနေတက်လာဒီလိုသူနဲ့မျက်နှာရှင်းဆိုင်ဖြစ်သွားလိုက်တော့သူ့ကိုလမ်းပြတယ်ဝီဝီဝီမြင်လိုက်တယ်ချက်ချင်းကိုလမ်းပြတယ်လမ်းပြတော့သူကပြန်ပြီးတော့ဒီလိုချက်ချင်းဟိုစောင်းချလိုက်တော့ပြန်ပြစ်လိုက်တဲ့အချိန်မှာနှစ်ချက်ဒီကိုနှစ်ချက်ဒီကိုနှစ်ချက်ချော်ပါအဲ့ဒါတကောင်ကကြီးညက်ပါလို့ဆိုအဲ့သူနဲ့ကျွန်တော်လည်းညှက်ပြီးတော့အဲ့နှစ်ကောင်ကိုဆွဲလိုက်တယ်ပေါ့ဆွဲလိုက်ပြီးတော့သူ့ရှိတဲ့တနက်တွေပါကျွန်တော်တို့ဝင်ဆွဲပြီးတော့အဲ့နှစ်ကောင်သားအထဲထဲမှာတနက်ကိုဒီလိုလိုပဲအဲဝင်ပြီးတော့တောင်းညံအဲ့ဒါတော့အမှတ်တရပေါ့ဒါလောက်အောက်ကွာတဲ့တိုက်ခဲ့ရဲဘော်တွေပေါ့နော်ကျွန်တော်တို့ဒီလိုမျိုးဆုံးရှုံးတော့စောစောစီးဆုံးရှုံးတော့ကျွန်တော်နင်းလာလေခံစားရတယ်ဗျာတော်တော်ခါကြိုင်ရဲဘော်တွေအစားဗျာခါကြိုင်ပရိပရာကောင်တွေတေးဗျာဒါအတကယ်ပဲအဲပေါ့နော်ဒါတော့ဒါစိတ်မကောင်းစရာလည်းဖြစ်မှာပေါ့နော်အဓိကတော့ဒီလိုတွေပြန်ပြောရဲဆိုတာလေအဲခုနပြောသလိုပေါ့နော်ဒီလူတွေကတကယ်မြေပြင်မှာတကယ်အမှန်ကန်ပိတ်ဆက်ခဲ့တဲ့သူတွေပြည်သူတွေကိုတကယ်အလုလုခဲ့ကြတဲ့သူတွေအဲကြတော့ဒီလိုနင့်နာခံသွားတဲ့သူတွေကိုချိန်ချိန်ကြရင်ဒါဂုံပြုတ်ကိုပြုတ်ရမယ်ချစ်ကျူးရမယ်ထိုက်ထိုက်တက်တန်ပေါ့နော်ဂုံပြုတ်ရမယ်ဆိုတော့ဒါတမိုင်းနေချန်ခဲ့စေခြင်းလို့အခုလိုမျိုးပြောတာပေါ့နော်အဲကြတော့ဘလိုပဲဖြစ်ဖြစ်ဒီလိုမျိုးခက်ခဲကြားနေပြီးတော့ပါဝင်ပေးနေတဲ့အတွက်လည်းတကယ်ကျေးဇူးတင်တယ်ပေါ့နော်အဲတော့အဲ့လိုပဲဒီလိုမျိုးအခက်ခဲဆိုတာကဒီညီတို့လို PDF တွေရဲကောင်းနေတယ်ဂျုံနေရတာမဟုတ်ဘဲနဲ့အခုဆိုရင်ဒေါ်လန်ကြီးကိုထောက်ခံအားပေးနေတဲ့ဒေါ်လန်ပြည်သူတွေလည်းနေစဉ်နဲ့များဂျုံနေကြရတယ်ပေါ့နော်ခက်ခဲတွေတားဆီးတွေအများကြီးကြားရတဲ့နေမှာဒါညီတို့အားကိုးပြီးတော့အာတမီရှိဆက်နေကြတဲ့ပြည်သူတွေရှိတယ်အဲ့တော့အဲ့လိုပြည်သူတွေအတွက်ကိုရောညီအနေနဲ့ဒါအဘိစကားလေးပြောစီချင်တယ်ပေါ့အဘိစကားအနေနဲ့ဆိုရင်တော့ကျွန်တော်တို့ကဟိုလုတ်ကိုလုတ်ရမယ့်အချိန်တစ်ခုကိုကျွန်တော်တို့တမိုင်းကတာဝန်ပေးတာဗျဒါတကယ်တည်းကျွန်တော်ညံမီသလောက်ပေါ့နော်ဒီတဲကိုရောက်လာမှကျွန်တော်ကြီးကြီးကျယ်ကျယ်ပြောလိုက်တယ်ပေါ့ကျွန်တော်လည်းတကယ်ပဲမသိခဲ့ဘူးဝင်လာတဲ့အချိန်မှာကျွန်တော်ရိုးရှင်းရှင်းဝင်ခဲ့တယ်ဒါပေမဲ့တကယ်အထဲမှာဝင်ပြီးတော့စူးစမ်းနေရင်လုတ်ရင်းကင်ရင်းထဲမှာတိလာတဲ့အရာဒီလိုအခြေအနေကျွန်တော်တို့အမှန်တရားမှန်တဲ့ဘက်ကဝင်ပြီးရက်တည်တဲ့စိတ်ဖြစ်လာအောင်တကယ်ကိုတမိုင်းရပဲကျွန်တော်တို့တာဝန်ပေးလိုက်တာပဲဒါပေမဲ့ကျွန်တော်လုတ်ကိုလုတ်ရမယ့်တာဝန်တွေကိုဘယ်သူမှမပေးဘဲနဲ့ကျွန်တော်ဝင်ခံယူလိုက်တာဆိုတော့ကျွန်တော်ပြည်သူတွေကဒီအခက်ခဲဒီကိုကရင်ဆိုင်ရေဝင်ရေဆိုင်ရမှာမရင်ဆိုင်လို့မရဘူးဆိုတော့ကျွန်တော်တို့တနိုင်ငံလုံးအခြေအနေဖြစ်သွားတာအဲ့တော့အခက်ခဲကတော့ကြုံပါပဲဒီအခက်ခဲပေါ်မှာငါမဖြစ်ရလားသူမဖြစ်ရလားဆိုတော့ဟာမျိုးတော့မကြုံဘဲနဲ့ငါထက်ဆိုးတဲ့သူလည်းရှိနေသေးတယ်ဆိုတာမျိုးလေးကိုတွေးစီခြင်းပါတယ်ပြီးတော့ကျွန်တော်တို့က
ဒီတော်လန်ရေးကိုနိုင်အောင်တိုက်ရမှာစနစ်တစ်ခုကိုဖြိုချပြီးတော့စနစ်တစ်ခုကိုပြန်ပြီးတော့ဖွဲ့စည်းရမှာဗျာဆိုတော့ကျွန်တော်စစ်ပွဲနိုင်နေုံနဲ့ကျွန်တော်တော်လန်ရေးအောင်မှာမဟုတ်ပါဘူးကျွန်တော်စစ်ပွဲတည်းတဲ့နိုင်အောင်တိုက်မှာမဟုတ်ပါဘူးကျွန်တော်တော်လန်ရေးအောင်နဲ့အထိတိုက်ကြမှာဖြစ်တဲ့အတွက်နည်းနည်းလေးတော့စိတ်ရှိဖို့လိုပါတယ်ဘယ်တော်လန်ရေးမဆိုအချိန်ကာလတစ်ခုကြာပါတယ်ဆိုတော့လွယ်လွယ်ကူကူနဲ့မရပါဘူးဘာလို့ပိုဆိုးတာကဒီပြည်တွင်းစစ်မှာဆိုရင်မြန်မာနိုင်ငံတကယ်နာမည်ကြီးတယ်လေနာမည်ကဘာမှနာမည်ရပြီးသားဆိုတော့ပြည်တွင်းစစ်မှာနာမည်ကြီးပြီးသားတိုင်းပြည်တစ်ခုကစစ်တပ်တစ်ခုကိုတော်လိုင်းခေါင်းဆောင်အောက်ကနေပြီးတော့ပြန်လဲဖွဲ့စည်းပြီးတော့အချိန်3နှစ်4နှစ်အတွင်းမှာဒီလောက်အတိုင်းအတာတစ်ခုထိတိုက်လာရနိုင်တာကိုပဲကျွန်တော်တို့အနေနဲ့ဒီမြေပြင်ရဲဘော်အနေနဲ့တော့ကျွန်တော်တို့ဂုဏ်ယူရယ်ဗျာတကယ်ဂုဏ်ယူတယ်အဲ့အတွက်ကျွန်တော်လည်းဂုဏ်ယူပြီးတော့အားရှိနေသလိုပြည်သူတွေကလည်းဒီဆက်မကအာတင်းထားပေးဖို့လိုပါတယ်ဖြစ်မှာပဲအခက်ခဲရောကြုံမှာပဲနေရာတိုင်းမှာဒီခါလေးကျရင်မိတ္တူကူထားသလိုပဲမိတ္တူကူထားသလိုပဲပြဿနာတွေကတက်မှာပဲလူအမျိုးမျိုးစိတ်ထွေတွေပေါ့ဗျကျွန်တော်တို့ဒီမှာတိုက်နေတယ်ဆိုပေမဲ့လည်းတချို့နေသားသလိုနေတဲ့လူတွေလည်းရှိတာပဲဆိုတော့ဒီခါလေးကျရင်အဲ့လိုလူမျိုးတွေတော့သွားပြီးတော့ဘွေးမြူးစေခြင်းဘူးဘာလို့ဆိုတော့တကယ်ကင်းရင်တော်လန်ရေးတွေဖြစ်နေတဲ့အချိန်မှာတိုင်းရင်းသားနေမြေတွေမှာတိုက်ပွဲတွေစမြန်မာပြည်တွင်းစစ်တွေဖြစ်နေတဲ့အချိန်မှာကျွန်တော်တို့လူတွေဆိုရင်ဘာမှသိတာမဟုတ်ဘူးမြောက်ဝတီကတရင်နဲ့ MRDB ကတရင်ကိုပဲယုံကြတာတရားကြီးဖွင့်လိုက်ပြီးဆယ်ပြောင်းကြီးဖွင့်လိုက်ပြီးဆိုလက်ခုပ်တွေဝိုင်းတိကြတဲ့အဖွဲ့ဆိုတော့ကိုကျင်းစားတယ်ဗျတချို့တွေတရင်ဖုံးခံရတဲ့အကွက်တွေရှိတယ်တချို့ကဖာတိဖာတာပဲမိမိအစဉ်ပြေမှုအတော့ပဲမိမိနေတာတွေရှိတယ်ဆိုတော့လူမျိုးမျိုးစိတ်တွေကြတော့တချို့လူတွေကကျွန်တော်ကဒီလူတွေမလို့အကောင်းလားဆိုပြီးတော့တိုက်ပြီးအပြစ်မြင်မျိုးဆိုတော့ကျွန်တော်တို့စိတ်ထဲမှာခုနေမဲ့အစားသူတို့ပါဝင်လာအောင်ပထမဦးဆုံးကျွန်တော်တို့တစ်အချက်စီယုံကြမယ်။သူတို့ပါဝင်လာနိုင်မလား။နှစ်အချက်မပါဝင်လာနိုင်ဘူးဆိုရင်သူတို့ကိုကျွန်တော်တို့ကတတ်နိုင်ဆုံးလစ်လူရှုပေးရမယ်။သူတို့အတွက်သူတို့အခွင့်အရေးကိုသူတို့ကကျွန်တော်တို့ကပေးရမယ်။ကျွန်တော်တို့ကလွတ်လပ်ခွင့်နဲ့တိုက်တယ်ဆိုပြီးတော့သူတို့ကိုတော့သွားပြီးစိုးမိုးလို့လည်းမရပြန်ဘူးလေ။ဆိုတော့ပါဝင်လာကြပြီတော့ကျွန်တော်တို့ကမြေတားရက်ခံပြီးသားပဲ။အကုန်လုံးကပြည်သူတိုင်းကဒီတော်လိုင်းမှာတာဝန်ရှိတယ်လို့ကျွန်တော်ကလက်ခံတယ်။ဒါပေမဲ့မိမိကိုယ်ကိုဒီတာဝန်အတွက်အစင်သင့်မဖြစ်သေးဘူးသို့မဟုတ်ဒီတာဝန်ကြီးကိုမထမ်းကျင်ဘူးဆိုပြီးတော့ပါဒီပါဒနေရင်လည်းကျွန်တော်တို့ကလှုပ်ပေးရုံမှာဘာမှမတက်နိုင်လားဆိုတော့လုံနေတဲ့ပြည်သူတွေကတော့အာတန်တာပါကျွန်တော်တို့ကအဆုံးထိဒီခီးကိုသွားမှာပါကျွန်တော်တို့စားခဲ့တဲ့ခီးကဒီဟာနောက်ဆုံးခီးပါဒီခီးပြီးသွားရင်ကျွန်တော်တို့ပန်းနိုင်အောင်တကယ်ရောက်မှာပါကျွန်တော်ကယုံကြည်ပါတယ်โอเคပါဒါရောကိုကျွဲရန်ကျေးဇူးတင်တယ်ပေါ့နော်ဒါမိဘပြည်သူတွေအနေနဲ့လည်းခံစားမိလိမ့်မယ်ထင်ပါတယ်ပေါ့နော်ဒါကျွန်တော်တို့ဒါညီကိုတွေကပေါ့ပေါ့ပါပါလေးပြောသွားရဆိုပေမဲ့ဒီညီတွေရဲ့ဖြတ်တန်းခဲ့ရတဲ့အခက်ခဲတွေ၊ကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေ၊ဒုက္ခတွေဆိုတာကစကားနဲ့ပြောလို့လုံလောက်တဲ့အရာတွေမဟုတ်ပါဘူးပေါ့နော်။သူတို့တွေသူတို့ရဲ့တငယ်ချင်းတွေအရင်နှီးဆုံးမိတ်ဆွေတွေပေးဆက်နေနာခံသွားရတာတွေသူတို့မျက်မြင်ကိုယ်တွေ့ကြုံခဲ့ရတဲ့တကယ်ဒါလူသားတွေအနေနဲ့အရင်ခံစားရပါလေပေါ့နော်။အဲဒါကြတော့ဒီလိုလူမျိုးတွေတောင်မှဒါမြေပြင်မှာပေါ့နော်အခက်ခဲပေါင်းစုံကြားတွေကနေပြီးတော့ဒီဒေါ်လာရင်းအောင်မှုအတွက်ကိုရှေ့ဆက်ပြီးတော့ခွန်အားအပြည့်နဲ့ဆက်သွားနေကြတဲ့အချိန်မှာကျွန်တော်ဒေါ်လာပြည်သူတွေအနေနဲ့ကလည်းဒီလူတွေဒီလူငယ်တွေဒီသူရဲကောင်းတွေဆက်ပြီးတော့ဒီဒေါ်လာရင်းမှာပါဝင်နိုင်မှုအတွက်ကိုလှုပ်ဆောင်ပေးနိုင်တာတွေဝိုင်းပြီးတော့လှုပ်ဆောင်ပေးကြဖို့အရေးကြီးတယ်ဆိုတာလေတော့ဒီနေ့ကနေပြောချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ